ဒီကနေ့ဟာကမ္ဘာသတင်းလွတ်လပ်ခွင့်နေ့ဖြစ်ပြီးမြန်မာပြည်ကသတင်းနောက်50နီးပါးကတော့ထောင်ထဲမှာဖမ်းဆီးခံရဆဲဖြစ်ပါတယ်။သတင်းနောက်အများပြားလဲထွက်ပြေးတိမ်းရှောင်နေရပါတယ်။စစ်ကောင်စီကအာဏာသိမ်းလိုက်ပြီး3လအတွင်းမှာလွတ်လပ်တဲ့ပြည်တွင်းသတင်းဌာန6ခုလိုင်စင်ပိတ်သိမ်းခံရတယ်လို့သတင်းနောက်80ကျော်ဖမ်းခံရကပြန်လွတ်လာသူတွေရှိပေမဲ့တချို့ကတရားရင်ဆိုင်နေရတယ်လို့နိုင်ငံရေးကျင်းသားများကိုညီဆောင်ရှောက်ရေးအသင်း AAPP ရဲ့စည်းရင်းရသိရပါတယ်။အာဏာသိမ်းပြီးကြတဲ့သတင်းလွတ်လပ်ခွင့်လုံးဝမရှိတော့တယ်လို့သတင်းနောက်တွေရဲ့လုံခြုံရေးကိုလည်းအကြီးအကျယ်ချင်းချောက်ခံနေရတယ်လို့လွတ်တန်းသတင်းနောက်2ကအခုလို့ပြောပါရယ်အာသိမ်းပြီးတဲ့နောက်ပိုင်းမှာတော့မကြာခင်အချိန်မှာလက်ရှိနေမှာဇင်းယူယူနီယံတန်းလိုက်နဲ့တော့ဖမ်းခံရတဲ့သတင်းတောက်ရှိရဲ့ပြီးတော့ဒီကိုယ်အိမ်မှာကိုနေနေနဲ့ပေါ့နော်ဒီအကျန်းဖက်ပြီးတော့ဒါဖမ်းကြည့်ခံရတဲ့သတင်းတောက်တွေလည်းအများပြားရှိတယ်နောက်ဆုံးအချိန်မှာဆိုတော့ဘယ်လောက်ရှိလဲဆိုတော့တို့ဒီသတင်းတောက်တွေကိုလာဖမ်းတယ်လာဖမ်းတော့လာဖမ်းတဲ့သတင်းတောက်ကိုမရှိရင်ဒီအိမ်မှာရှိတဲ့မိသားစုဝင်တွေကတော့ဖမ်းဆီးသွားတယ်ဆိုတော့တို့ဒီဘာနိုင်ရဲ့ဒရင်လိုလက်ခွင့်ကဆိုရင်ဒါအိုးအောက်ဆုံးအထိကိုရောက်နေတဲ့ဒရင်လိုလက်ခွင့်ကလုံးဝမရှိတော့တဲ့အခြေအနေမှာဖြစ်နေကြ။အာဏာသိမ်းပြီးတလအကြာမှာစစ်ကောင်စီကမြန်မာနောင်သတင်းဌာနကိုပထမဆုံးအကြမ်းဖက်စီးနှင်းရှာဖွေကပစ္စည်းတချို့ကိုသိမ်းဆည်းသွားခဲ့ပြီးစက်တိုက်ဆိုသလိုရန်ကုန်ခြေစိုက်သတင်းဌာနတွေဖြစ်တဲ့ကမာရွတ်နဲ့မီဇီမာမီဒီယာတွေကိုလည်းအလားတူပြုတ်လုခဲ့ပါတယ်။အဲဒီနောက်မြန်မာနောင်မီဇီမာ DBB 7 Day ခစ်သစ်စတဲ့သတင်းဌာန9ခုကိုသတင်းထုတ်ဝေခွင့်ပိတ်သိမ်းခဲ့ပြီးဧပြီလကုန်ကနေမှမြေကြီးနားသတင်းဂျာနယ်ကိုလည်းထုတ်ဝေခွင့်ပိတ်လိုက်ပါတယ်။သတင်းနောက်တွေကိုလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကအာယုံဆိုင်ဖမ်းဆီးနေပြီမဲ့သတင်းနောက်တွေကတော့မရရတဲ့နီလန်းနဲ့သတင်းပေးပို့မှုတွေပြုတ်လုနေကြဆဲဖြစ်ပါတယ်။ကျွန်တော်တို့ကဒီကင်မရာမြင်လာနေတဲ့ဒီရဲတွေကလိုက်ကြိုက်တာပေါ့နော်လိုက်ကြိုက်တယ်လိုက်ဖမ်းတယ်ကင်မရာထုတ်လို့မရတဲ့အခြေအနေတော့ကျွန်တော်တို့ကြုံတွေ့ရတယ်အဲ့အချိန်မှာကျွန်တော်တို့သတင်းမီဒီယာတွေကရအောင်ယူသေးတယ်ပြည်တွင်းသတင်းမီဒီယာတွေကလေရအောင်ကျွန်တော်တို့ဒီပုံရှိုးကိုကွယ်ဝတ်နေပေါ့နော်ဒီဥမာသေသွားတဲ့ဒီဟိုចောင်းသားဒီအိမ်ဟိုចောင်းသားတွေပေါ့နော်ចောင်းသားတွေသေသွားတယ်သေသွားတဲ့ဒီចောင်းသားတွေအိမ်မှာကျွန်တော်တို့နာရီသတင်းသွားယူရတာမျိုးတွေရှိတယ်အဲသွားပြီးသူတို့ရဲ့ဒီမိသားစုဝင်တွေတရင်သွားပြီးအဲ့လိုသွားပြီးတဲ့ဟာကိုကျွန်တော်ပုံရှိုးကိုဝတ်လဲကျွန်တော်သွားရတယ်အဲပတ်ဝန်းကျင်အခြေအနေတွေကြည့်ရအဥမာတရင်ကျွန်တော်တရင်သွားရနောက်ကိုဆိုရင်ဒီစာဖတ်တို့အဖွဲ့အစည်းမျိုးကငိုကလေးကသူကစောက်ကြည့်ပြီးလိုက်နေတယ်စစ်ကောင်စီကတရင်မီဒီယာတွေနဲ့တရင်မီဒီယာသမားတွေကိုဖိနှိပ်ချင်းချောက်မှုတွေလုပ်နေပြီးမဲ့စစ်ကောင်စီရဲ့လုပ်ရအောင်မြင်မှာမဟုတ်ပဲတရင်သမားတွေကတော့တရင်သမားအလုပ်ကိုဆက်လုပ်နေမှာဖြစ်တယ်လို့တရင်နောက်တူဦးကပြောပါတယ်ချင်းတော့မလို့ဟိုဘယ်အစိုးရတက်ဘယ်အခြေအနေရောက်ရောက်ဒရင်သမားကတော့ဒရင်သမားရဲ့အလုပ်ကိုသူကတော့လုပ်ကြမှာပဲလေဒီအစိုးရတို့အဲဆိုလက်ရှိမြေပြင်မှာဖြစ်နေတဲ့ဥစ္စာကိုကျွန်တော်တို့ကစင်သေးကိုစိတ်တည်နေရတော့ဖုံးလို့မရနိုင်ဘူးသူရဲ့အကြမ်းဖက်မှုတွေကတော့ကျွန်တော်ဒရင်သမားတွေကတော့သူရဲ့ professional life ကတော့သူတို့တင်ပြရမယ်ဖော်ထုတ်မယ်စုံစမ်းမယ်လုပ်မှာပဲအဲ့ဒီကသူရဲ့အကြမ်းဖက်မှုတွေကဘလို့ဒရင်သမားတွေကိုဘလို့ပုံစံနဲ့ပဲဖိနေအိုင်စင်ပဲပိတ်သိမ်းလိုက်လာဖမ်းဆီးနေပဲဖြစ်ဖြစ်ဒီတို့ရဲ့အကြမ်းဖက်မှုတွေကိုတော့ကျွန်တော်တို့အများပြည်သူသိအောင်တင်ပြနေရမှာဖြစ်ရှိနေတယ်။လက်ရှိလက်ဟိုအခက်အခဲတွေကြားတဲ့ကလောက်ကနေတဲ့ဟာတွေလည်းရှိနေတယ်။ဘယ်လိုပဲဖြစ်ဒင်းသမားကတော့ဘယ်အခြေအနေပဲဖြစ်ဖြစ်ဒင်းထောက်ကတော့ဒင်းသမားတွေကတော့သူ့အလုပ်ကိုတော့သူလုပ်နေလို့မှာပဲ။စာနယ်ဇင်းလွတ်လပ်ခွင့်ဟာမီဒီယာကျွမ်းကျင်ပညာရှင်တွေရဲ့အခွင့်အရေးတာမဟုတ်ဘဲအားလုံးရဲ့အခွင့်အရေးဖြစ်လို့ဒင်းမီဒီယာသမားတွေအားလုံးပြန်လှုပ်ပေးဖို့ရန်ကုန်ခြေစိုက်နိုင်ငံတကာတန်ယုံ18ခုကကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့မေလ3ရက်နေ့မှာထုတ်ပြန်တောင်းဆိုထားပါတယ်ခင်ဗျာ။